ဆက်လက်ပြီးတော့ကျွန်တော်1386ခုမြန်မာနှစ်သစ်เนาะမြန်မာနှစ်သစ်မှာပြုလုပ်ရမယ့်လိုအပ်တဲ့ဆောင်ရံရှောင်ရံတွေကျွန်တော်တို့ကံကောင်းခြင်းတွေနဲ့ပြည့်စုံမှုအတွက်ကျွန်တော်တို့အခုခါမှာတောက်ကြသားသမီးတွေအတွက်လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေမိတ်ဆွေများအနေနဲ့မြန်မာနှစ်သစ်နှစ်စန်းတရက်နေ့မှာမနက်ပိုင်းမှာရှောင်ရမယ့်အရာတွေမဝယ်သင့်တဲ့အရာတွေကိုပြောပြသွားမှာဖြစ်ပါတယ်အဲ့တော့မီးဖိုကြောင်3ရေချိုးကန်3အင်တာသုံးပစ္စည်းတွေကိုမဝယ်ရပါဘူးရှောင်ရမှာဖြစ်ပါတယ်နှစ်စန်းတရက်နေ့မနက်ပိုင်းမှာမဝယ်ရအောင်ရှောင်ရမှာဖြစ်ပါတယ်အလားတူပဲခန္ဓာကိုယ်အောက်ပိုင်းအဝတ်အစားတွေမဝယ်ရပါဘူးရှောင်ရမှာပါအလားတူပဲမိကျစ်ဆက်လက်အရက်ကွင်းရဘီယာစသဖြင့်ဒီလိုဟာတွေမြန်မာနှစ်သစ်နှစ်စန်းတရက်နေ့မှာမဝယ်သင့်ဘူးရှောင်ရမှာဖြစ်ပါတယ်မနက်ပိုင်းမှာရှောင်ရမှာပါအဲ့တော့နှစ်စန်းတရက်နေ့ညနေပိုင်းစဉ်ညနေပိုင်းစဉ်တော့မိမိအလိုရှိသလိုစီမံမှာလုပ်လို့ရပါတယ်အလားနောက်နေ့ဒီမှာလည်းမိမိအလိုရှိသလိုစီမံပါဒါကနှစ်စန်းတရက်နေ့မနက်ပိုင်းမှာရှောင်ရမှာဖြစ်ပါတယ်အဲ့တော့ဒါတွေကိုမရှောင်ရင်ဘာဖြစ်တယ်လဲတာထွက်မကောင်းဘူးအစာကောင်းအနှောင်းเนาะအစာကောင်းအနှောင်းတေချာဆိုတာမျိုးတွေမဖြစ်ဘူးဟုတ်လားနှစ်စန်းတရက်နေ့မှာကျွန်တော်တို့ကကောင်းခြင်းမင်္ဂလာအဖျားဖျားတွေနဲ့เนาะကောင်းတာတွေပြုလုပ်ပြီးတော့ကျွန်တော်တို့တာထွက်မှာဖြစ်ပါတယ်ဥပမာဆိုပါတော့မီးကျစ်နှစ်စန်းတရက်နေ့မနက်မှာဟုတ်လားမီးကျစ်ဝယ်မိတယ်မနက်ပိုင်းမှာဝယ်မိတယ်ကိုမှရှိတဲ့ပတ်စံနဲ့တရတာကာလပတ်လုံးမှာအပူပင်သောကတွေကြရောက်တတ်တယ်အဲ့တော့စောနာပြောသလိုပေါ့ကြရောက်တာမကြရောက်တာထက်ရှောင်လိုက်တာပူကောင်းပါတယ်အဲ့တော့ဒါတွေအဲ့ဒီလိုမျိုးတွေဝယ်မယ်ဆိုရင်လည်းဒါနှစ်ဦးနှစ်ဖြားတွေမှာမနှစ်ပိုင်းတွေမှာဝယ်မယ်ဆိုရင်လည်းအဲ့ဒီလိုမျိုးအနည်းနဲ့အများဆိုသလိုအပူပင်သောကတွေကြရောက်တတ်လို့ပါဒါကြောင့်ဒါတွေကိုရှောင်ရမှာဖြစ်ပါတယ်ဟုတ်ပြီဒါတွေကိုရှောင်ပြီးတော့ဘာတွေဝယ်သင့်လဲဘာတွေလုံးသင့်လဲဆိုရင်တော့မုံလုံးရေပေါ်ကောင်းချင်းပေါင်းမုံရင်းကအဲ့ဒါရွှေကြီးတို့တထို့တူပဲမုံရင်ကဘူးတိကျော်တို့တထို့တူပဲတီးဆုံးပဲဟင်းတို့ဒါမျိုးတွေဝယ်ပြီးတော့လှူတင်ပါတယ်ဒါမှလှူမလဲမိမိကိုယ်ကိုယ်ယုံကြည်ရဖះမှလှူလို့ရတယ်ဇေဒီတဆူမှသွားပြီးလှူလို့ရတယ်အထို့တူပဲဟလာအများအတွက်လှူလို့ရပါတယ်အကုန်လုံးကိုပဲလှူလူအခုပြောတဲ့တွေကတမျိုးမျိုးကိုပဲလှူလူလှူလို့ရပါတယ်အများကြီးမဟုတ်တော့ကိုတက်နိုင်တဲ့ငွေကြေးနဲ့နှစ်စန်းတရက်နေ့မနက်ပိုင်းမှာလှူပါပြီးတော့မိမိအိမ်ရဖះစင်ကိုတန့်ရှင်းလှုပ်တာရေတက်ပယ်တာအမွှေးနှံသာဖျားတာတွေလှုပ်ရမှာဖြစ်တယ်လို့မိမိရဲ့အိမ်ဝင်ပေါက်ထွက်ပေါက်တက္ကမကြီးကိုလည်းဟာလာအညီအကြီးတွေကိုစေးကြောတန့်ရှင်းလုပ်မယ်အမွှေးနဲ့တာကြီးပတ်ပြန်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မြန်မာနှစ်သစ်တစ်စန်းတရက်နေ့မနက်ပိုင်းမှာပြုလုပ်ရန်လိုအပ်တဲ့ပြုလုပ်တဲ့ဆောင်ရံရှောင်ရံနေနီးတွေကိုကျွန်တော်တို့လမ်းညွှန်ခဲ့တာပါအဲ့တော့တောက်ကြသားသမီးများအနေနဲ့တနစ်တာကာလပတ်လုံးကံကောင်းစေမဲ့အကျိုးပေးကဏ္ဍကိုလည်းကျွန်တော်တို့ထပ်မံလမ်းညွှန်သွားမှာဖြစ်ပါတယ်တောက်ကြသားသမီးတွေအနေနဲ့တနစ်တာကာလပတ်လုံးမှာကံကောင်းစေတဲ့အကျိုးပေးကဏ္ဍတွေသည်လေးကဏ္ဍတို့တစ်ကဏ္ဍတို့ဖြစ်ပါတယ်တင်တာကာလပတ်လုံးတောက်ကြသားသမီးများအကျိုးပေးစေတဲ့အကြောင်းသည်အဖြူရောင်အစိမ်းရောင်ဖြစ်ပါတယ်တင်တာကာလပတ်လုံးတောက်ကြသားသမီးများအကျိုးပေးတဲ့သဘာဝတွင်းထွက်သည်အစိမ်းရောင်ကြောက်နော်အစိမ်းရောင်ကြောက်သို့မဟုတ်ကြောက်စိမ်းသို့မဟုတ်ပလဲဖြစ်ပါတယ်အဲ့တော့ဒါကိုညံရှိသလိုဝတ်ဆင်နိုင်ပါတယ်စောင့်ထားနိုင်ပါတယ်တင်တာကာလပတ်လုံးမှာတောက်ကြသားသမီးများအတွက်အနေရဒီရေပေးဖြစ်ပါတယ်เนาะရေနဲ့ပတ်သက်ရေချိုးမမအောင်ပါဂရုစိုက်ပါမြေချောင်းအင်းအိုင်တွေရေလန်းခီးတွေရှောင်ပါအဲ့တော့ဒါကကျွန်တော်ထိတ်လန့်မှုမဟုတ်ပါဘူးရေပေးဖြစ်တတ်ပါတယ်ဒါကြောင့်မို့လို့ရေနဲ့ပတ်သက်သတိထားဂရုစိုက်ပါเนาะဒါจุတင်သိရှိပြီးတော့ကျွန်တော်တို့ရှောင်ရှားကာဝယ်နိုင်မှုအတွက်လမ်းညွှန်ခဲ့တာပါကဲဟုတ်ပြီအဲ့တော့ဒါတောက်ကြသားသမီးတွေအတွက်လမ်းညွှန်ပေးထားတာဖြစ်ပါတယ်တနစ်တာကာလပတ်လုံးတောက်ကြသားသမီးမိတ်ဆွေများကောင်းကျိုးမင်္ဂလာအဖျားဖျားတွေနဲ့ကံကောင်းပျော်ရွှင်နိုင်ကြပါစေ။